အခုမိသားတွေမိကွန်းကတော့တူဝါတောင်းတဲ့အခါမှာတဲ့အတန်မထွက်ဘဲနဲ့စိတ်ထဲကနေပဲတူဝါတောင်းတာအဲ့ဒီအတိုင်းပဲဇီကစ်လုတ်တဲ့အခါမှာလည်းအတန်မထွက်ဘဲနဲ့စိတ်ထဲကနေပဲဇီကစ်စိတ်ဓာတ်မျိုးပြုပိုင်တာပြုပိုင်ပါသလားတဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ဖြေကြားပေးပါဘခစ်င်မဗิျลาลาฮิรเราะห์มานิรเราะฮีมนะฮ์มะดูฮูวะนุศ็อลลีอะลารอซูลิฮิลกะรีมอัมมาบาดဒီတော့မိဘမှာတူဝါတောင်းတာပေါ့နော်ဒီတော့တူဝါကတော့နော်အလတ်စီကတောင်းတာပဲဒီတော့အလတ်ရှင်မသခင်ကနော်ကျွန်တော်တို့နှုတ်ကနေအတန်ဖတ်ပြီးပြောတာတွေကိုလည်းပဲအလတ်ကြားတော်မူသောအရှင်ဖြစ်တယ်လို့စိတ်ထဲကနေပြောနေတာတွေအားလုံးကိုလည်းပဲအလတ်ရှင်ကြားတော်မူသောအရှင်ဖြစ်တယ်။ဒါကြောင့်တူဝါကိုအတန်ထွက်ပြီးလဲတောင်းလို့ရတယ်လို့စိတ်ထဲကနေလည်းပဲတူဝါတောင်းလို့ရတယ်။အဲနောက်တစ်ခုကဇီကီရကေကန္နာပေါ့ဇီကီရကေကန္နာမှာတော့ဇီကီနှစ်မျိုးရှိတယ်။နောက်တစ်မျိုးကဇီကီလီဆာနီနှုတ်ရှာကနေအလာကိုတရိယာတတတာ။နောက်တစ်မျိုးကဇီကီကလ်ဘီနှလုံးသားထဲကနေအလာရှင်မသခင်ကိုတရိယာတတတာ။ဒီတော့ဇီကီရကေအတိတ်ကယူရချက်ကတော့ဒီနှလုံးသားကနေအလာကိုတရိယာဖို့အတွက်နောက်တာနှလုံးသားကိုနှိုးဆော်တာနှလုံးသားကနေအလာကိုတရိယာစေတာဒါကဇီကီရကေအတိတ်ကယူရချက်ပဲအဲ့ဒီအတွက်ကြောင့်မလို့ပညာရှင်အများစုကတော့ဒီနှလုံးသားတွေကနေဇီကီလောက်တာတနည်းအားဖြင့်ဇီကီကလ်ဘီပေါ့နှလုံးသားတွေကနေအလာကိုတရိယာတာနောက်အဲ့ဒါကပို့ပြီးတော့အကျိုးဆောင်အဖြစ်များတယ်ပို့ပြီးထွန်မြတ်တယ်ဆိုပြီးတော့တင်ပြတယ်ဂျီဟာဒီအက်ဘာအင်ဘန်ကြီးကျယ်တဲ့ဂျီဟာဒ်တကယ်သူပဲလို့တောင်မှတင်ပြထားတာမျိုးရှိပါတယ်။ဒါတော့တချို့ချို့ဇီကီတွေပေါ့ရှရီယတ်ကအဲ့ဒီဇီကီကိုအတန်ထွက်ပြီးစူဝမယ်လို့သတ်မှတ်ပေးထားတဲ့ဇီကီမျိုးတွေရှိတယ်။ဥပမာဖြစ်ကျွန်တော်တို့ဒီတက်ဘီရီတရှရီကပေါ့နော်အယာမီတရှရီကမှာတက်ဘီရီဖတ်တာ။ဒါကြတော့ရှရီယတ်ကိုကတာကိုအတန်ထွက်ပြီးစူဝမယ်လို့သတ်မှတ်ပေးထားတာ။အဲ့ဒီလိုမျိုးဇီကီတွေကြားရင်အတန်ထွက်ပြီးဆိုဖို့လိုအပ်တယ်။အဲနောက်ဒီလိုဇီကီမျိုးတွေနော်ဥမာဒီလိုဇီကီနဲ့ပတ်သက်ပြီးရှရီယတ်ကအတန်ထွက်ပြီးဆိုဖို့လည်းမပြောထားဘူးတိုးတိုးလို့လည်းပဲစိတ်ထဲကနေဆိုရမယ်လို့လည်းမပြောထားဘူး။အဲဒီလိုဇီကီမျိုးတွေမှာကိုယ့်ရဲ့အကြီးအကဲတွေ၊ရှိုက်တွေ၊သူတော်စင်တွေကနေပြီးတော့ဒီဇီကီကိုဘယ်ပုံစံစိတ်ပါဆိုပြီးလမ်းညွှန်ထားတယ်။အဲအဲ့ဒီလမ်းညွှန်ချက်အတိုင်းကိုကအတန်ထုတ်ပြီးစိတ်တယ်ဆိုရင်လည်းပဲဒါလည်းပဲရတယ်။ဘာမှပြဿနာမရှိဘူး။ဒါတော့ဇီကီလီဆာနီရဲ့အကျိုးဆောင်အပ်ကလည်းပဲနော်တတ်တတ်ဖြစ်တယ်။နှုတ်ရှာနေစိတ်ကလုတ်တဲ့အတန်ထွက်ပြီးတော့စိတ်စိတ်တဲ့အကျိုးဆောင်အပ်ကလည်းတတ်တတ်ဖြစ်တယ်။ဒါတော့အဲ့ဒီအကျိုးဆောင်အပ်ကိုလည်းပဲရရှိမှာဖြစ်ပါတယ်။